ဒီတစ်ခါရောက်ကူညီပြပါဖေဖေရဲ့ဟိုဖေဖေတမန်ဒုက္ခရောက်ရင်တမင်းဒုက္ခရောက်တာနဲ့အတူတူပဲပေါ့ဟိုဖေဖေကူညီမဖြစ်မှာမို့လို့ပါခက်ခဲမှန်းတော့သိပါရဲ့ဒါမှန်ဒီဘက်မှာလည်းလေတော်ကဒုက္ခဂျူလီယာဖေဖေတမင်းခဏနေပြန်ခေါ်လိုက်မယ်နော်မောင်အလုပ်မသွားသေးဘူးလားဘာလို့ဖေဖေနဲ့ဖုန်းပြောနေတာ။ပါကြောင်းနေပြောနေတာ။မောင်အခုဖြစ်နေတဲ့ပြဿနာတွေကတယောက်တည်းမှဖြေရှင်းလို့မရတာ။အားကြောင်။ငါမင်းအကူကြီးလုံနေရလို့ပြောနေတူလား။ဟမ်။မင်းငေါ့မတိုင်မြင်မဲ့လှုပ်တာငေါ့အထင်သေးရနေအတူတူပဲနော်။မောင်တော်တော်အဲ့လိုမဟုတ်ဘူးလေ။ငါဘာဖြစ်နေရလဲ။ငါဖေဖေအကူကြီးတောင်းနေဆိုတာအရင်ကလောက်နေကြပဲလေအခုမှလည်းတောင်းတာမဟုတ်ဘူးအရင်ကနင်းအလောက်မှပြဿနာဖြစ်လာတိုင်းငါဖေဖေအကူကြီးတောင်းနေတယ်အေးဟုတ်တယ်လေအခုကတူလာအခုကလုံးဝမတူဘူးလေငါတိုက်ခါကြနေမင်းငါအလုပ်ကိုဖောင်ကျော်မလာနဲ့မင်းဥဆောင်နေတဲ့အလုပ်မှာငါဝိပိုင်မင်းကြိုက်လားငါလည်းမကြိုက်ဘူးဟဲ့ငါဖောင်ကျော်နေရမဟုတ်ဘူးနင်ခွဲဖြစ်မှာဆိုတော့ငါအကူကြီးနေရဂျူလီယာนี่สกาวเซ็นนั้นชื่อๆပြောเนาะเซ็นนี่ซ้ําป่ะเมียง่าโหอึซ่าเลยอ่ะเนี่ยทํางานด้วยต้องชอบอยู่ทําไม่เอาเปล่าดิทําไมได้ไม่เปล่าเลยซ้ํามาเปล่าล่ะเปล่าดิไม่ถูกရန်ကြားခြင်းနေရအေးငါမျိုးငါလုံငန်းနဲ့အသုံးချဖို့ယူထားတာဟုတ်ပြီအေးအဲ့ဒါကြောင့်ငါမျိုးလိုရင်ပြောမယ်မလိုရင်မျိုးဝင်ပါကြအကြောင်းမရှိဘူးတော်တော်ဒီတော့ချက်မကောင်းတဲ့ကောင်းမင်းဒီအဲ့လိုချိုးလာနေအရင်ကအဲ့လိုချိုးလာနေဂျူလီယာတော်ပါလို့ဂျူလီယာဟာငါအေးစင်းနေခင်ဗျာငါကိစ္စငါမှခံရှင်းမှာမမမမလို့နေဒုက္ခရောက်မှာဆိုလို့လူတစ်ကောင်လိုက်တောင်းမှရတယ်လူတစ်ကောင်ကလိုက်အောက်ကြခဲ့ရတယ်အဲ့ဒါအခုနေဒုက္ခရောက်မှာဆိုလို့ဟောရဲ့မတော်မှာပါဘောညာစိတ်နေတယ်ဘောတော်မှာပါနော်